ဖေဖော်ဝါရီလ9ရက်နောက်ပိုင်းကပြည်ရင်းအခောက်ရှိဟာတကြက်သားကိုကြက်6သိန်းကျော်ကိုရောက်ရှိခဲ့ပြီးတဲ့နောက်အခုမလ3ရက်နေ့မှာကမ္ဘာရွှေဈေးနှုန်း ကမ္ဘာရွှေဈေးဟာမလ1ရက်နေ့ကစတင်ပြီး1အောင်စာကို1250ဒေါ်လာပြန်လည်ကျဆင်းပြီးအဲ့ဒီနောက်ပိုင်းမလ3ရက်နေ့ကတအောင်စာကို1350ဒေါ်လာကိုရောက်ရှိခဲ့ပါတယ်။မလ4ရက်နေ့မှာတအောင်စာကို1350ဒေါ်လာနဲ့ဈေးနှဲငယ်ကျဆင်းလာခဲ့ပါတယ်။ဖေဖော်ဝါရီလ9ရက်မှာကမ္ဘာရွှေဈေးမြင့်တက်ခဲ့တယ်လို့ပြည်ရင်းအခောက်ရွှေဈေးကလည်းကျ6သိန်း8000ကျော်ရောင်းတဲ့အယောင်းဝယ်ဖြစ်ခဲ့တယ်လို့